ပြည်ပြည်ဆိုင်ရာလူခွင့်ရေးကြေညာစာတမ်းအပိုင်း၁၅လူတိုင်းသည်နိုင်ငံတစ်နိုင်ငံ၏နိုင်ငံသားဖြစ်ပိုင်ခွင့်ရှိသည်ဥပဒေအရမဟုတ်လျှင်မိသူများမိမိ၏နိုင်ငံသားအဖြစ်မှဆုံးလွှတ်ခြင်းမခံစေရနိုင်ငံသားဖြစ်ပြောင်းလဲပိုင်ခွင့်အခွင့်အရေးကိုလည်းဆုံးရှုံးခြင်းမခံစေရ